မင်္ဂလာပါအောက်တိုဘာ16ရက်ည9နာရီချိန်ဒီနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကတော့သတင်းတော့စိုးသူအောင်ပါဖလန်ဟာဂလန်မှာစစ်ကောင်စီတပ်တွေနဲ့ချင်းပူပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်မြောင်မြို့နယ်မှာလည်းရဲကြုတ်ရင်နှန်းကိုဒေသခံ PDF တွေကပူပေါင်းတိုက်ခိုက်လိုက်ပါတယ်လှိုင်းသားရ18ရက်ကအုတ်ချုပ်ရင်းမှုရဲ့ကားတစီးဖောက်ခွဲခံလိုက်ရပါတယ်နိုင်ငံတကာသတင်းတွေဘက်မှာတော့ထိပ်သီးအစည်းအဝေးကိုနိုင်ငံရေးနယ်ပယ်ကမဟုတ်တဲ့မြန်မာကိုစားပြုသူကိုဖိတ်ကြားသွားမယ်လို့အာဆီယံကပြောဆိုလိုက်ပါတယ်။ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါရမယ်။ချင်းပြည်နယ်ထန်တလန်မြို့နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်တွေနဲ့စီဒီအက်ထန်တလန်တို့အောက်တိုဘာ15ရက်ကပြစ်ခတ်တိုက်ခိုက်မှုဖြစ်ခဲ့ပြီးစစ်ကောင်စီလက်အောက်ခံရဲတပ်သားတယောက်သေဆုံးကြောင်း CDF ကသတင်းထုတ်ပြန်ပါတယ်။စီဒီအက်ဘက်ကထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ကြောင်းနဲ့ပြည်သူဘက်ကိုမပူပေါင်းလို့တဲ့စစ်ကောင်စီတပ်သားတွေရဲတွေကို CDF ထန်တလန်ကအချိန်မရွေးတွေ့တဲ့နေရာမှာပြစ်ခတ်မယ်လို့လဲဆိုပါရယ်။ကြံရှိနေသေးတဲ့စစ်ကောင်စီတပ်သားတွေပြည်သူဘက်ကိုပူပေါင်းလို့ရင် CDF ထန်တလန်ကလက်လိုက်လဲလဲကြိုးဆိုပြီးလုံခြုံတဲ့နေရာကိုပို့ဆောင်ပေးမယ်လို့လဲအသိပေးထားပါရယ်ခမ။ဆက်လက်ပြီးတော့ချင်းပြည်နယ်ကသတင်းအကြောင်းအရာကိုပဲတင်ဆက်ခြင်းမှာသေးတယ်။ဖလန်မျိုးနယ်တဲကဖလန်ဟာခလန်မှာချင်းကာကွယ်ရေးပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ခဲ့ကြောင်းသိရပါဗါဒ်အော်တိုဘာ16ရက်မနက်ပိုင်းဖလန်မျိုးကနေ12မိုင်အကွာဟာခါကိုသွားရလမ်းပေါ်မှာရှိတဲ့ထက်လန်ယော်ကြီးွာနဲ့တာကြီးွာတို့အကြားမှာပိတ်မိနေတဲ့စစ်ကောင်စီရင်ခုနှစ်စီးကိုချင်းတော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်လိုက်တာပါတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သား4ယောက်သေပြီး15ယောက်လောက်ဒဏ်ရာရသွားကြောင်းဒေသခံကာကွယ်ရေးတပ်ဖွဲ့တွေကပြောပါဗါဒ်ဒီကနေ့တိုက်ပွဲဟာအော်တိုဘာ14ရက်နေ့ကဖလန်ကနေဟာခါကိုထွက်လာခဲ့တဲ့စစ်ကောင်စီစစ်ကား60နဲ့တင်ကား2စီးကို CNA နဲ့ CDF အဖွဲ့တို့ကကြားဖြတ်တိုက်ခိုက်ရမှာပိတ်မိနေခဲ့တဲ့ကားတွေလည်းဖြစ်ပါတယ်။သူတို့ကဟာခါကိုသွားကြမှာအဲ့ဒီမှာကနာမခဒူတိုင်းမူမျိုးထွတ်လိုင်းကိုရိုင်းထိုင်နေတာအဲ့ဒီမှာကဗျူဟာချပြီးကျွန်တော်တို့ကိုတိုက်ခိုက်ကြလိမ့်မယ်။ချင်းတောင်ပေါ်ကိုအခုလိုမျိုးကားအစီး60ကျော်လာတယ်ဆိုတာအတော်ရှားတယ်။ကားရီပေါ်မှာကလူတွေကြီးပဲတော့မဟုတ်တော့ဘူးရိတ်ခါတွေရောပါလာနိုင်တယ်တဘောကတော့လူရိတ်ခါစူဆောင်ပြီးမှရေရှည်ထိုးတော့မယ်လို့မြင်တယ်အဲ့ဒီတော့ကျွန်တော်တို့ကတော့ဟာခါကိုရောက်မသွားအောင်အသက်နိုင်ဆုံးတားသွားမယ်လို့ CNA ပြောခွင့်ရှိသူဆလိုင်းထန်နီကမျိုးစိမကိုပြောပါရယ်အော်တိုဘာ15ရက်ကလည်းဟာခါမြို့ကနေစစ်ကူလာတဲ့တိုက်ရင်တန်းကိုမြို့အပြင်9မိုင်နားမှာ CNA နဲ့ CDF ပူးပေါင်းတပ်ဖွဲ့ဝင်တွေစီးကြိုတက်ခိုက်ရာတယောက်သေပြီးတယောက်ဒဏ်ရာရကနောက်ကြောင်းပြန်လှည့်သွားကြောင်းသိရပါတယ်။ဖလန်နဲ့ဟာခါမှာပိတ်မိနေတဲ့စစ်ကောင်စီတပ်သားတွေဟာအော်တိုဘာ13နဲ့14ရက်နေ့ဒီမှာယာသီးရွာကအနေအိမ်13လုံးနဲ့ဖျားเจ้าတို့ကိုမီးတင်ရှို့ခဲ့ပြီးထယော်လန်ကျွာကနေအိမ်10လုံးကိုလည်းမီးရှို့ဖျက်ဆီးခဲ့ကြပါသေးတယ်။ရောင်မြို့နဲ့ဘုံမင်းကြီးကင်းကျေးရွာနဲ့ကြော့မင်းကျေးရွာကြားမှာရဲကြုတ်ရင်နောက်ကိုဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေကဒီကနေ့အော်တိုဘာ16ရက်မှာမိုင်းခွဲတက်ခိုက်လေကြောင်းသိရပါရယ်မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOR အပါအဝင်မဟာမိတ်73ဘွဲတို့ကပူးပေါင်းပြီးမိုင်းခွဲတက်ခိုက်တာဖြစ်တယ်လို့ထုတ်ပြန်ထားပါရယ်တက်ခိုက်မှုကြောင့်မိုင်းလီလုံးကွဲခဲ့ပြီးအထူးရဲ12ယောက်သေဆုံးကထိခိုက်ဒဏ်ရာအများအပြားရခဲ့ကြောင်း CDSOR အဖွဲ့ကပြောပါရယ်ဒီကနေ့စစ်စင်ရေးဟာမဟာမိတ်အဖွဲ့တွေပူးပေါင်းလုပ်ခဲ့တဲ့၅ချိန်မြောက်စစ်စင်ရေးဖြစ်ပြီးစစ်ကောင်စီတပ်သားအလောင်းတွေကိုတပ်ဆိုင်ရာကလာကောက်သွားပြီလို့လဲဆိုပါရယ်မိုင်းခွဲတက်ခိုက်မှုမှာဒေသခံ PDF တွေထိခိုက်ဒဏ်ရာရတာအဖမ်းခံရတာမျိုးမရှိခဲ့ကြောင်းနဲ့အာဏာရှင်ကိုအမြင့်ပြတဲ့အထိတွန်းလှန်မယ်လို့လဲ CDSOR အဖွဲ့ကထုတ်ပြန်ထားပါရယ်ရန်ကုန်တိုင်းဒေသကြီးလှိုင်းသာယာမြို့နယ်အမှတ်18ရပ်ကွက်အုတ်ချုပ်ရင်းမှုဦးမမောင်ဆိုသူရဲ့ Honda Fit ကားကိုအော်တိုဘာ16ရက်နေ့လယ်2နာရီကျော်ကလက်လုံမိုင်းနဲ့ဖောက်ခွဲလိုက်တယ်လို့ Free Tiger Ranger အဖွဲ့ကပြောပါရယ်18ရက်ကရွှေရင်အေးဇီလာမှာရထားတဲ့ဥမမောင်ရဲ့ကာကိုလက်လုံမိုင်းနဲ့ဖောက်ခွဲလိုက်တာလည်းဖြစ်ပါရယ်အဆိုပါပောက်ကွဲမှုကြောင့်ပျက်စီးဆုံးရှုံးမှုကိုမသိရဘဲပောက်ကွဲရာနေရာကိုစစ်ကောင်စီတပ်သားတွေခဏအတွင်းရောက်လာပြီးပိတ်ဆို့စစ်ဆေးတာတွေပြုလုပ်ခဲ့တယ်လို့သိရပါရယ်သူ့ကြောင့်တက်ကြွလူငယ်တချို့အဖမ်းခံရတယ်မမောင်ဆိုတာစစ်အစိုးရခေတ်ကရက်ကွက်ရေတုံငင်နေရာတွေကိုအကွက်ရိုက်ပြီးရောင်းစားခဲ့တဲ့သူရက်ကွက်နေပြည်သူတွေကသူ့ကိုကြောက်ကြတော့မချိန်နှက်ပေမဲ့ပေါ်တင်မပြောရဲကြဘူးခမားလို့ရက်ကွက်နေသူတယောက်ကပြောပြပါရယ်ရန်ကုန်မြို့ကုံတယ်လန်းနဲ့မဟာဗန္ဓုလပန်းချံလမ်းတော့မှာရှိတဲ့
အခွန်ထမ်းကြီးများဆိုင်ရာအခွန်ရုံးကိုလည်း Free Tiger Ranger ပဇွန်တော်မြို့နယ်ကွဲအဖွဲ့ကအောက်တိုဘာ15ရက်မှာဘုံခွဲတက်ခိုက်ခဲ့ပါသေးတယ်။လာမယ့်38ကြိမ်နဲ့39ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေအတွက်မြန်မာနိုင်ငံကနိုင်ငံရေးနယ်ပယ်ကမဟုတ်သူကိုတက်ရောက်ဖို့ဖိတ်ကြားသွားမယ်လို့အာဆီယံနိုင်ငံကြားရေးဝန်ကြီးများအစည်းအဝေးဆိုင်ရာတဘာပရိကအောက်တိုဘာ16ရက်မှာအတည်ပြုပြောလိုက်ပါတယ်။အောက်တိုဘာ15ရက်မှာအာဆီယံနိုင်ငံကြားရေးဝန်ကြီးတွေအရေးပေါ်အစည်းအဝေးတစ်ရက်ကိုဗီဒီယိုကွန်ဖရင့်နဲ့ကျင်းပခဲ့ပြီးတဲ့နောက်အောက်တိုဘာ16ရက်ဒီကနေ့စနေနေ့မှာထုတ်ပြန်ချက်တစ်ချက်အရထိပ်သီးအစည်းအဝေးတွေမှာမြန်မာနိုင်ငံကိုစားပြုသူနဲ့ပတ်သက်ပြီးမေးခွန်းတွေကိုအာဆီယံအဖွဲ့ဝင်နိုင်ငံတွေကစဉ်းစားသုံးသပ်ခဲ့ကြတယ်လို့တဘာပရိကဆိုထားပါတယ်။အထူးသဖြင့်သက်ဆိုင်ရာအလုံးပါဝင်သောအပြုသဘောဆောင်ဆွေးနွေးပွဲတွေပေါ်ပေါက်ရေးအပါအဝင်ဖြစ်တဲ့မြန်မာနိုင်ငံရဲ့ဂတိကဝတ်ပြုထားမှုအပေါ်စိုးရိမ်မှုတွေလည်းရှိနေကြတာပါ။အဲ့ဒီအတွက်တချို့သောအာဆီယံအဖွဲ့ဝင်နိုင်ငံတွေကမြန်မာပြည်သူတွေရဲ့စမ်းသပ်သဘောထားအရာပြည်တွင်းရေးကိုပြန်လည်ထိန်းသိမ်းပြီးပုံမှန်အခြေအနေကိုပြန်လည်ရောက်ရှိရေးမြန်မာကိုယ်စားပြုနေရာမှာအလွတ်ထားဖို့အကြံပြုကြပါရယ်။တချို့သောအဖွဲ့ဝင်နိုင်ငံတွေကလည်းအမျိုးသားညီညွတ်ရေးအစိုးရ UNGC ကနေထိပ်သီးအစည်းအဝေးတွေကိုဖိတ်ကြားဖို့မြစ်တာရက်ခန့်နယ်စာကိုရရှိကြကြောင်းအဆိုပါအစည်းအဝေးမှာမှတ်ချက်ပြုထားပါတယ်။ကြေကြေပြပြဆွေးနွေးပြီးတဲ့နောက်2021ခုနှစ်အောက်တိုဘာလ38ကြိမ်နဲ့39ကြိမ်မြောက်ထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုတက်ရောက်ဖို့မြန်မာနိုင်ငံကနိုင်ငံရေးကိုစားပြုသူကိုအတိပြုရေးအများသဘောတူညီမှုစီမရောက်ရှိကြောင်းအခုထုတ်ပြန်ကြမှာဖော်ပြပါတယ်။ရင်းအတွက်38ကြိမ်နဲ့39ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုတက်ရောက်ရေးရှင်ပြိုင်ပြောဆိုမှုတွေကိုချင့်ချိန်သုံးသပ်ခဲ့ကြောင်းတခြားအဖွဲ့ဝင်နိုင်ငံရဲ့ပြည်တွင်းရေးကိုဝင်ရောက်မဆော့ဖက်ရေးမူအရာမြန်မာနိုင်ငံမှာပြည်တွင်းရေးပြန်လည်ထိန်းသိမ်းပြီးပုံမှန်ကိုပြန်လည်ရောက်ရှိဖို့ကိုစားပြုနေရအလွတ်ထားသားဖို့ခွင့်ပြုကြောင်းနဲ့လာမယ့်ထိပ်သီးအစည်းအဝေးတွေမှာမြန်မာနိုင်ငံကနိုင်ငံရေးနယ်ပယ်ကမဟုတ်တဲ့ကိုစားပြုသူတယောက်ကိုဖိတ်ကြားသွားဖို့ဆုံးဖြတ်ချက်ကိုအစည်းအဝေးကလက်ခံခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်မီဇီမာ TV ရဲ့သတင်းအစီအစဉ်ကိုဒီမှာခဏရနာခြင်းပါတယ်ကြည့်ရှုခဲ့တဲ့မိဘပြည်သူတိုးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်